အကျန်းဖက်စစ်ကောင်စီတက်စစ်ကြောင်းထိုးထားတဲ့တန်ဖြူစီရဲ့ထဝယ်လမ်းပိုင်းမှာနှစ်ဖက်တိုက်ပွဲတွေခက်စိတ်စိတ်ဖြစ်ပွားနေတဲ့အတွက်ပြည်သူတွေအနေနဲ့မလိုအပ်ရင်ခရီးမသွားကြဘူးတော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကမြစ်တာရက်ခံထားပါတယ်။မွန်ပြည်နယ်တန်ဖြူစီရဲ့မြို့နယ်ဝဲခမိကျေးရွာနဲ့ရွာသာအေးကျေးရွာအကြားအမှတ်၈ပြည်တော်စုလမ်းမပေါ်မှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်အကျန်းဖက်စစ်ကောင်စီဘက်က၅ဦးသေဆုံးခဲ့တယ်လို့တောင်ညိုစစ်ကြောင်းထံကနေသိရပါတယ်။အကျန်းဖက်စစ်ကောင်စီအင်အား100ကျော်နဲ့ထိုးစစ်ဆင်လာတဲ့အကျန်းဖက်စစ်ကောင်စီတပ်နဲ့တော်လန်ရေးအင်အားစုပူးပေါင်းတပ်တို့ကြားအချိန်နာရီဝက်နီးပါးကြာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အလားတူအဲ့ဒီနေ့ကလည်းရေးမြို့နယ်လိမ္မော်ချံကျေးရွာအနီးမှာအကျန်းဖက်စစ်ကောင်စီတပ်နဲ့တော်လန်ရေးအင်အားစုတို့ကြားနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးတိုက်ပွဲအတွင်အရသာပြည်သူ2ဦးကြီထိမှန်တန်ရာရရှိခဲ့ပါတယ်။အမှတ်၈ပြည်အောင်စုလမ်းပိုင်းဖြစ်တဲ့တန်ဖြူစီရဲ့ထဝယ်လမ်းပိုင်းလက်လွတ်ဆုံးရှုံးထားရတဲ့အကျန်းဖက်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇူလိုင်တတိယအပတ်စစ်ကြောင်းထိုးတာတွေစတိုက်လုံဆောင်နေပါတယ်။အဲ့ဒီတိုက်ပွဲအတွင်းအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်၅ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူတွေလည်းရှိကာတော်လန်ရေးတပ်ဖွဲ့ဘက်ကထိခိုက်ဒဏ်ရာရတာမရှိဘူးလို့တောင်တို့စစ်ကြောင်းတာဝန်ရှိသူတဦးကပြောပါတယ်။အဲ့ဒီတိုက်ပွဲကြောင့်ဝဲခမီရွာသာအေးအပါဝင်အနီးပတ်ဝန်းကျင်ကျေးရွာတွေကဒေသခံပြည်သူတချို့ထွက်ပြေးတိမ်းရှောင်လာရှိနေပြီးအများစုကတော့အခြေအနေစောင့်ကြည့်နေကြတယ်လို့ဒေသခံတွေထံကသိရပါတယ်။အကျန်းဖက်စစ်ကောင်စီစစ်ကြောင်းဟာဇူလိုင်30ရက်နေ့အထိဝဲတော်ကျေးရွာရွာသာအေးကျေးရွာအနီးပတ်ဝန်းကျင်မှာဆက်လက်လှုပ်ရှားနေတဲ့အတွက်နှစ်ဖက်စစ်ရေးတင်းမာနေတာဖြစ်ပါတယ်။မြန်မာကျပ်ငွေစတိုက်ကျဆင်းလာခြင်းကြောင့်နိုင်ငံခြားငွေများအဝယ်လိုက်နေကြောင်းပြည်တွင်းဈေးကွက်အတွင်းမှသိရသည်ငွေကြေးဈေးကွက်တွင်ကျပ်ငွေတန်ဖိုးကျဆင်းပြီးနိုင်ငံခြားငွေများကိုဝယ်ယူသူများနေတော်လဲရောင်းသူမရှိကြောင်းလဲငွေလဲပိုင်ရှင်တဦးကပြောသည်ဇူလိုင်30ရက်တွင်အမေရိကန်ဒေါ်လာကိုကျပ် 5,350 အထိမြင့်တက်လာပြီးအခြားနိုင်ငံခြားငွေဈေးများလည်းမြင့်တက်လာသည်ဟုအထက်ပါငွေလဲကောင်တာပိုင်ရှင်ကပြောသည်ဈေးနှုန်းဆိုတာတတ်မှတ်ချက်မရှိတော့ပါဘူး။ကြိုက်ရောင်းကြိုက်ဝယ်စနစ်ဖြစ်နေပါတယ်။အခုအချိန်နေကဝယ်ကျင်သူများပြီးရောင်းမဲ့သူမရှိဘူးဖြစ်နေတယ်ဟုအခြားငွေလဲကောင်တာပိုင်ရှင်တဦးကပြောသည်။စင်ကာပူဒေါ်လာငွေလဲနှုန်းတွင် 1,890 ကျပ်ထိုင်းတစ်ပတ်ကို146ကျပ်မလေးရှားတယင်းကစ်ကို1,120ကျပ်တရုတ်ငွေတယွမ်ကိုကျပ်905ကျပ်အထိမြင့်တက်လာသည်။ငွေလဲဈေးကွက်တွင်ဇူလိုင်29ရက်ကဒေါ်လာကိုကျပ် 5,200 စင်ကာပူဒေါ်လာလျှင် 1,800 ကျပ်ထိုင်းငွေတစ်ပတ်ကို140ကျပ်မလေးရှားတယင်းကစ်ကို1,805ကျပ်တရုတ်ငွေတယွမ်ကို696ကျပ်ရှိခဲ့ပြီးဈေးဆက်တက်ခဲ့ခြင်းဖြစ်သည်အဝယ်များတာဒေါ်လာနဲ့ထိုင်းဘတ်ပဲဒီနေ့တရက်ထဲကိုအဝယ်လိုက်နေကြတာဟုငွေလဲလုပ်ငန်းဆောင်ရွက်နေသူတဦးကပြောသည်ရွှေဈေးမှာလည်းဈေးနှုန်းမြင့်တက်နေပြီးတစ်ကြက်သားကို7.69သိန်းအထိပေါက်ဈေးရှိနေသည်ဟုလည်းဈေးကွက်အတွင်းမှစုံစမ်းသိရသည်။ကျပ်ငွေတန်ဖိုးထိုးကြပြီးနိုင်ငံစည်းပွားရေးမတည်ငြိမ်ဖြစ်နေချိန်တွင်စစ်ကောင်စီကဩဂုတ်တရက်မှစတင်ပြီးစစ်ကောင်စီလက်အောက်ခံဝန်ထမ်းများပုဂ္ဂလိကကုမ္ပဏီဝန်ထမ်းများကိုလစာတိုးမြှင့်ပေးခဲ့သည့်အကြောင်းပြချက်ဖြင့်ဈေးဆိုင်ပိုင်ရှင်နှင့်ကုမ္ပဏီပိုင်ရှင်ဆက်ဦးထက်မင်းဲကိုစစ်ကောင်စီကဖမ်းဆီးခဲ့သေးသည်စကောင်စီဖန်းစီသည့်အထဲတွင်ကော်ဖီဆိုင်မိုဘိုင်းဖုန်းဆိုင်စားတောက်ဆိုင်နေရာစစ်ပစ္စည်းဆိုင်နှင့်ဆောက်လုပ်ရေးလုပ်ငန်းရှင်များပါဝင်ခဲ့ပြီးအချို့ဆိုင်များကိုချိတ်ပါပိတ်ခဲ့သည်။ထိုင်းမြန်မာနယ်စပ်တနင်္သာရီမြို့နယ်မိုးကားဖော့စခန်းကအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးစခန်းဆုံးခွာတနင်္သာရီတိုင်းပူလောမြို့နယ်ပူလောကုန်းကျေးရွာဖုန်ကြီးကျောင်းမှာတက်ဆွဲထားတဲ့အကျန်းဖက်စစ်ကောင်စီစခန်းကတပ်ဖွဲ့ဝင်တွေအားလုံးစခန်းဆွန့်ခွာထွက်ပြေးသွားတယ်လို့တော်လန်ရေးအင်အားစုအဖွဲ့တွေထံကနေသိရပါဗျ။နေမြေရှင်းလင်းရေးလှုပ်ဆောင်စဉ်အကျန်းဖက်စစ်ကောင်စီထံကနေပြည်သူစစ်ပစ္စည်းတွေရိတ်ခါတချို့နဲ့အသုံးပြုပြီးသားလက်နက်ခဲယမ်းတချို့သိမ်းစီးရမိခဲ့ပါတယ်။မြေခရိုင်တက်ရင်ပြန်ကြားရေးတာဝန်ခံကပလောကုန်းကျေးရွာကိုတော်လန်ရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့အတွက်ပိတ်မိမှာစိုးရိမ်လာကြောင်းစခန်းဆွန့်ခွာထွက်ပြေးသွားတာဖြစ်နိုင်တယ်လို့ပြောပါတယ်။အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဆွန့်ခွာသွားတဲ့ပလောကုန်းရွာဖုန်ကြီးကျောင်းစာတင်ကျောင်းနဲ့ရွာတွေကနေရာတချို့မှာခြေနင်းမိုင်းတွေထောင်သွားတဲ့အတွက်ဒေသခံပြည်သူတွေအနေနဲ့သတိထားသွားလာကြဖို့အကျန်းဖက်စစ်ကောင်စီတပ်နဲ့ပြည်သူစစ်အဖွဲ့ဝင်30နီးပါးစခန်းထိုင်တာဖြစ်ပါတယ်။
อาจารย์พัชกองสีเดนเน่ปีดูเสอพวยเวนุยสงขวาทบีตัวเรือด้วยเอริสคันกูกิยมิวดากาเวียเดปาเวนโตเลียเดพวยริกาสุไลเนเซกูยันนีมาเนมิชินลีลูซองเกล่ะ ใจถูกอยู่ในมาคุณเนี่ยสนวารีลากันเนี่ยสุไลต้องเสียเนี่ยที่คุณเนี่ยละด้วยอาจารย์พัชกองสีเตยและเนจีพิคันมูจ่าอย่าตาต้องเสียนิบาติสงบีลิเซจ่อที่ใครแต่ยาชีทาบาร์เรมุ่งปีเนี่ยใจถูกอยู่ในมาเนี่ยด้วยอาจารย์พัชกองสีเตและเนจีพิคันมูจ่าอย่าตากูอูติสงบีเชื่ออูแต่ยาชีเกเรลูกเกี่ยมิวตาสียงตะทงขยันกะสุไลต้องเสียเนี่ยมาทุกอย่างมาเร อาจารย์พัชกองสีและเนจีจ่ายเอาปากเวมูจังที่ตาแข่งคุณอูตีสงบีคุณอูที่ใกล้แต่ยาชีเกเรลูกเกี่ยมิวตาสียงตะทงขยันเย่ทุกเปลี่ยนใจเอียดียาบาร์เรที่ใกล้ตีสงแต่ยาชีเกเรที่ตาแข่งริฮาช่วยเรื่องลูกตมารีพิจารบีได้ป่วยจังใจถูกมิวตุทบีเต็งชางบุจูบันเซนเพียงรู้กงเจียวอายามาและเนจีแต่งแข่งเกียร์ละ ปีเกเรสุไลเนเซนเนียนีกาติงเซียเนมีเอสคันกูเกี่ยมยูดาลุมยาวีเตมโรอูซองเนโตเลียเตพวยรีตัวยาวใจไข่ปีนาติงเซียเชซายแม่ตงยาเตเซมยาวตะกานีและเนจีเซลงทามเนยันตันจิกะเคระอาจารย์พัชกองสีมยาวเตเยและเนจีพิคันมูจังติงเซียมยูยัวลียกว่าด้วยใจเอาเปล่าเกเรด้วยแต่ลิเซงานเนยเอเยกูเวนซองมยูดมีโตจิจิเลเนเขมมพิตูกูลิเซตูรูที่แมนติสงเกกา อันนี้จริงตัวยิ่งวิลเลนแต่ยาชีเกวาร์เรถ้าเป็นปีเกเรสุไลเนเซตงยันนิกาเลใจถูกมิวเนจ้าแดนลีวานีมาเสจังทูลาร์เรแจมพัสกังซีเดนเนกิยิมยูดาลุมยาวีเตมโรปูวังตะเพเนนับแต่ไปเป็นแทงเกวาร์เรเอริได้ไปด้วยใจถูกเชซายและเนจีปิกูเบียกานีจิงรูกงเจียวอุสุด้วยฮังเวซาและเนจีลีลงแทมเนจ้าเอาเปล่าเกเรลูสุวาร์เร กี่เนื้อช้าส่งแต่พวยเนื้อดูแต่ตัวบูดาบาดากี่มิวดาเตมโรของสองชูเนื้อกี่ยิ่งเจียเอพวยจันพัสกังสีและเอาแขนใส่ไปตะคุ่อเพี้ยแม่ตะทองเซตมาตะทองเนื้อเซตงที่สุสุบังใจเย็นเซตงเย็นเนื้อพวยสีเกจินเพี้ยดีและชีเรนจะพวยเวียนอาต้องลองแขนชีดีหูลีลาดูมีกาขันแมนเปียวสู้จัดดี อาจารย์พัชกองสีกาเสมุทรอุบลีกูแต่ตัวทบเปลี่ยนจินยาบีนเอาไปเกี่ยมปีเนี่ยพี่เอออารีดังดีตาจีสิลุงเนี่ยมีอาพี่ดีเนจ้าส่งแต่เพื่อเวียนพี่วิญญาณเสมุทรดูเอเยด้วยมีอาพี่ลาจังเนจ้าส่งแต่ที่ไปดาวินสีดูตัวกาพี่ดีสวาวิญญาณเสมุทรดีลุงเนี่ยลุยมีอากูแพนสวยกับเป็นตังจีเนจ้าส่งแต่เตยเนียช่วยกูเนจ้าส่งแต่เตยเนียมีอารีสเต็มเป็นมุมยาสีเนี่ยดีหูเนจ้าส่งแต่กองส่งมีอาเนี่ยนิสัยตุมีอากาพี่ดี ลุงเอ๋มยาอาเชี่ยงานล่าสาเพื่อจะอุลิ้นทั้งเป็นเวทต้องทองมางาทองที่เท่าเป็นปีเลียชีดีหูมีมาพอรู้ดูเนจ้าส่งแต่จะเพื่อดาวินดูเนี่ยนิสัยดูจะอุกาพี่ดีอาจารย์พัชกองสีและเอาแขนเนจ้าส่งจะเพื่อเพี้ยมาเช่นนาบีก็ยังมีดาเตมรอเพี้ยพี่เนี่ยยิ่งใจเย่กูลูกสาวมีหูเพื่อกองสาวมีกาทุกปอบเบียวจากเขตดี คลีริกาช่วยกับมิวเรมานีราอาจารย์พัสดกาอดีตอารมาสตาสุสองนาตุรุมลูกเชนลูลาจาราเอออารีดังกาเกี่ยงคลีริโกพม่าคลีริเลลาจาร์เอชาพวยสีริมาเลวินจาวาร์เอทาเบเมเนจ้าส่งแต่เทวินากายากายนุมยาร์เอจงดูเนลายเวมิวเนชิลุงเนียมยาเลอาจารย์พัสดกองสีเซมูเดนอุบลีโกชองเลเยเนจ้าส่งแต่เทพเวียนพี่ วิญญาณปีเยี่ยวอัตวินนิทานดูมีอาพิษลานิจังดีตาเรนตีนีมีมีอาธรรมตียาดีจงดูช่องพิจารณาตัวกะลุงเอรีคู่ตัวเนจ้าส่งแต่เทตัววิญญาณมีอาลาเรจันพัสกังสีสิทธะกะสิตาสุนีรากูชาวนาเลตบ้านบ่ลมชีกายมชีโรเนจ้าส่งแต่กะลาสากองเนลี เชื่อไหมทว่าเวยาลงจงยีแลนลงจงยีสองยีวามาเวนิลุยาเรสุโรวินจารามยาเรหูจงดูกว่าติดด้วยนิทานดีเนจ้าส่งแต่เพื่อเวลุงเอเตอุยนิตาสุวิงกาพี่ดี